อารมณ์มันเป็นอะไรวะရှင်ฮันฮันဒီကနေ့အကုန်လုံးကိုမျှဝေပေးခြင်းနဲ့အကြောင်းလေးတစ်ခုရှိပါတယ်ဒါလေးကတော့အကုန်လုံးအရင်ဟိုတစ်ခေါက်ကဟန်ဟန်လုံခဲ့တဲ့လေးလပတ်ချလေးလောက်ကခုနှစ်လုံးကျင့်စဉ်ဆိုပြီးတော့ဟန်တင်ပေးဦးတဲ့နီးလေးတစ်ခုရှိပါတယ်ကိုညာရောင်ခံနေတိုင်းမှာဒီခုနှစ်လုံးကျင့်စဉ်ကိုလုပ်တယ်ဆိုလို့ရှင်အခုလိုချင်တဲ့အရာလေးတွေကိုအလွယ်တကူရရှိစေရဆိုပြီးတော့
ကျွန်တော်ကတော့ဒီအရာတွေကိုပြောပြပေးချင်ပါတယ်ရှင်။ဒီကျင့်စဉ်လေးတစ်ခုကြောင့်ဟန်ကျွန်တော်ကပြောပြပေးချင်ပါတယ်ရှင်။ ကျင့်စဉ်လေးတစ်ခုကြောင့်ဟန်အကုန်လုံးကိုပြောပြပေးချင်ပါတယ်ရှင်။ဒီကျင့်စဉ်လေးကတော့ခွနလုံးကျင့်စဉ်လိုပါပဲလွယ်ကူပါတယ်ရွှေရှင်းပါတယ်ဒါပေမဲ့အင်မတန်မောက်ကိုအစွမ်းထွက်တယ်အင်မတန်မောက်ကိုပေါ့ဖို့ဖြစ်တယ်ဆိုတော့ဟန်ဘက်ကနေပြောအားမခံပါတယ်ဒီနည်းလေးကိုဟန်လုပ်နေရလဲတော်တော်လေးကိုကြားပါပြီဆိုတော့ကြာဟုတ်ပြီအကုန်လုံးကိုပြောချင်တာကအဲ့ဒီနည်းမှာလိုအပ်တာကတော့ဘာမှ
bo red jasper di di crystal bling ling ne han nga lo ye taw phet de bo no ta an de ke le thu cha de bo adika lo sait di ti ngain ne sait di e chan ne adika lo han nga ja lo di ko win chang mo lo bo no di sait atat cha ne ne myan ni ye the ma pa de di bling ling ga ni di asaung chao clean ne bo no di red jasper li ye aswan ne di crystal water bling ling ye aswan chao mo lo di naw bai so lo shin sait atat cha myan na ne ne li yoe twa de bo no a la li ya lo tor tor ti ta de de ke lo ko wa hanga a she di biya de tala long ga han di po no di palin le le chao ngo han pyo pya bu de da chao mo lo han han pyo pya lo so pyo lai we le lu di a kong lo me di jin sin ngo ai akhu di water manifest di jin sin ngo di palin le ine lou ba de ke lo ko mwe ya di bu we chin ne so lo shin le han han link thap pyo po no nyon pya pe me we ba de ke lo mho bu han han yee chama lo we le mwe nai di mu ya le machine use solution la no kaisa ma shi ba u ha a mya dan jaw u ba le a kong ha energy ba energy kaung ni wo a ye ji ba le ko wa a sin pye le so le sait klein ne lou ni me solution a sa sa ya ya a sin pye de ko wa a sin ma pye do u nga ro be ha ma nga twa a sin ma pye do u lo twe ye solution a sin ma pye u han han khana khana pye bu ba le so ja ro de ke lo di crystal water bling le ma shi u solution le sait ma nyi ba ne ko ba lou lo ya le solution lo myo pan bo no pan ji pan kwa clean ne le lou lo ya de da ma mho le jwe kwa bo no she kwa ne lou lo ya ba de di dai mai yo yo ye be di dai mai the pi yo lou ba ba ma ma lou ba u shin a la le to khu lo on lo go pyo pya pi chan ma le kwa le be ye the me ba lo kwa ni ni ya ba de ba lo bong na myo ne pan kwa ni ni ya ba de adika yi ji ya pan kwa jwe kwa so yin pu kaung ma le plastic kwa ti do long wa ma lou ba ne lo pyo chin ma le so hou bi han ga lo a di kwa ga lo a sin ne mi shi yo ma pya lo han ga lo han a mya na ma taung ni ye di crystal water bling li shi lo di crystal water bling li ne be lou pya lai me de ga lo di crystal water bling mi shi ye lu di a kong long le khun na pyo de lo jwe kwa pan kwa ta khu khu ne lou ba hou bi no so ni ya lwe lwe li ba a yi ji ya ko ye တကယ်လိုချင်တဲ့အရာဘာလဲဆိုတော့ကိုကိုကိုတီးဖို့အရေးကြီးပါတယ်ကိုကဘယ်လိုအရာကိုလိုချင်တာလဲဟိုတေချာတီးကြတဲ့အဖြေတစ်ခုရှိရပါမယ်ဥပမာဆိုလို့ရှင်ကိုဟာငွေလိုချင်တယ်ငွေလိုချင်တယ်ဆိုလို့ရှင်ကိုဟာငွေကိုဘယ်လောက်လိုချင်တာလဲငွေလိုချင်တယ်ဆိုတာနဲ့နေမပြီးပါဘူးငွေလိုချင်တယ်ဆိုတာနဲ့နေမပတ်စံတစ်ထောင်တစ်သောင်းဝင်လာတယ်အဲ့ဒါငွေပါပဲအဲ့ဒါလည်းပိုက်ဆံပါပဲအဲ့လိုမဟုတ်ဘဲနဲ့ငါဟာဘယ်အတွင်းမှာပတ်စံဘယ်လောက်ဆိုပြီးတော့အတိအကျလေးပုံဖော်ထားနိုင်တယ်ဆိုလို့ရှင်ကိုယ်တက်ပို့ပြီးတော့ကောင်းပါတယ်ဆိုကြတော့အတိအကျလေးပေါ့နော်ဟန်ဟန်ပြောချင်ပါတယ်ဘာလဲဆိုလို့ရှင်ဘယ်အချိန်မှာအချိန်အတိအကျဖြစ်ရပါမယ်ပြီးရင်ဘသူကိုကိုကိုပဲဖြစ်ရပါမယ်ဟဲ့ဒီမှာယောက်ျားအတွက်လုပ်လို့ရလားသားသမီးအတွက်ရလုပ်လို့ရလားအဖေအမေအတွက်လုပ်လို့ရလားဆိုလို့ရှင်ရတယ်ဘယ်လိုလုပ်လို့ရမလဲဆိုလို့ရှင်အမျိုးသားအတွက်လုပ်ချင်တယ်ဆိုလို့ရှင်ငါတို့လင်မရသားသမီးဘာလုပ်ချင်တယ်ဆိုလို့ရှင်ငါတို့သားအမိမောင်နှမအတွက်လှုပ်ချင်တယ်ဆိုလို့ရှင်ငါတို့မောင်နှမအဓိကကိုပါဖို့အရေးကြီးပါလေကိုမပါဘဲနဲ့ကိုစားလုံးဝင်ဆိုလို့ရှင်အဆင်မပြေဘူးလို့ထပ်ပြီးတော့လည်းပြောချင်ပါတယ်ဆိုတော့ဟုတ်ပြီအဲ့တော့ဘယ်အချိန်မှလဲဘသူကိုလဲကိုကိုကိုလားဒါမှမဟုတ်ဆိုလို့ရှင်ငါတို့လင်မယားလားငါတို့မောင်နှမလားငါတို့တူကြီးလားငါတို့သားအဖလားဒါကတော့ကိုနဲ့ပဲဆိုင်ပါတယ်အဲ့တော့ကျတော့ဘယ်အချိန်မှဘသူကိုလဲဘလောက်လဲ
ไปอ่านดีมากเลยเออแหงอ่ะอะคืออลแวซูซงเปล่ามาเลยบลาวเลยสรุปเลยชิงมาเลยโกหางวยตะติ้งหุ่นนี่จ้าลูโซโลชิงโกหาตะติ้งกวยโอ้ตัดลูจ้าเลยตะติ้งกวยโอ้ตัดลูจ้าเลยเนาะเอลุเมียวโมเป็นตะติ้งหุ่นนี่จ้าเซติ้งติ้งเตียเอลุเมียวลงว่ามาตับปานเลยลูเลยแทบไปเปล่าเจมาเลยเพียเพียจิ้นสีแหงขณะขณะเปล่าพูดตะลูเวเฉลันตะลันจิ้นสีตะลันจิ้นสีตะลันจิ้นสีตัดตัวละหาโกดอะอะหมายอีปูเปล่าอะจูชีมาเลย อันนี้อะไรนี่ที่ตั้งไล่ด่ากูอยากว่าว่าเราจะทำไล่ไหนดีสูรุ่งเช่นเสมาพี่ว่ากูอยากสิกาบ่เนาะสรุปว่าสูรุ่งเช่นแหงอ่ะนโมนาลูกยามะสรุปแหงอ่ะคู่ดีเช้าลาบายต้องเสียนี่กูแหงอ่ะมันนั่งฟังลงไหมสรุปเป็นเช่นมาเลยสูรุ่งเช่นเช้าลาบายต้องเสียนี่เช้าลาหน้าท้องหน้าสันนิยาสันนัยอะเช่นมาถ้าก็แหงเอริยากุลลงไหมต้องเสีย ชาวล้านนะท่านนั้นนี่ยาสนนายเฉยมางาสีโก้ภาษาหนุ่ยติงเดียตีดีชาลาบีเอ็มอ่ะกูว่าเบลูกันยาอะไรส่วนเลยลูกชิ้นนี้สูตรชิ้นเลยยาเนาะงาสีโก้งาเอซาดาวใส่หนุ่ยตะลาวติงเดียยาลาบีดูเลยลูกดูยาเลยทำไมคนเอาเบลูเฉยเลยตีจามะลูกชิ้นนั้นหนุ่ยประมาณอะไรตีจามะประตูสีสว่างเลยตีจามะพี่เห็นเส้นเล็บจะตามะ ชาลาบีชาเนบีสูบอยู่ใช่ไหมชากูชาเมลูชาบาซีสูบอยู่อันนี้สูดเอาหน่อยลองว่ามันลบไปไหนลูกแทบอยู่เปล่าจะมาเลยชอบเขาบีเอร์เฮงอ่ะคือนมูนาลบยาบาไหมปัตมาอุโจตีบอนอ่ะที่แกลูกคริสต์วาดับเลนลี่ตรงในลูโซลูชันที่คริสต์วาดับเลนลี่ดีกูพงลี่พงไรบ้าพงบีโซลูชันแลนเนอเอาทำไหมปีเงินเลี้ยทวารีมาไหม วันนี้ทวารีผมมาได้ใช่ไหมกูหากูอยากดีบอกวันนี้ถ้าทวารีมาดีสักเจ้าลายอันนั้นส่วนอีกคนเนี่ยหาใช้สามีนี่สวยอินเทนชันลิวว่าเทบาลูเลยทับอยู่เปล่าจะเนี่ยใช้สามีนี่บอกเนาะวันนี้ทวารีลิวก็ไม่แม่แม่บีโซลูชันดีใช่กูดีควักลีเดมาเวสายเปล่าดีเจลีเดมาเวสายเปล่าวันนี้ทวารีลิวสายเปล่าแม่แม่ ก็ยังสิกาดิเนียงเนบีโซลูชันก็ยังสิกาดิเนียงลาบีโซลูชันต้องเสียชาวลาหน้าท้องหน้าเส้นเนี่ยหน้าเส้นหน้าในเฉยมางาสิโกงูจะติงเตียชาวลาบีแต่มาบอกเลยกูว่าตัดติงจูเนียลูโซลูชันเลยงาสิโกงูจะตัดติงกูชาวลาบีงาเอซีวายฮาเลปูบิโอตัวแต่เอาเนียลานีบี โอเคชาชินีบีชาวลาบีเนาะไอ้ที่สิ่งนี้เป็นลมโซ่ไอ้ที่ควักเลี้ยวไปติดชาลีกายทาบีไอ้สกุลลงเลี้ยวไปเพียเพียลีโตโตลีก็ยังสิ่งที่มากูเจนนัดได้ที่ลบปะจบปะเสร็จยงมาละสังอาเจนยงมาละไอ้ละกูยังเอเนจีเอสเซนเบียนีบูเวลูเลยกูยังสิ่งที่มาเอสเซนเบียนีบูโอเคเดี๋ยวเราสรุปเชิงอ่ะด้วยลงเราไปสรุปเชิงยากไอ้ที่มากูยังสิ่งอินเทนชันลีจะแก้กูที่จะจานะกูยังสิ่งส่วนเองทำยังไงทำยังไงเดี๋ยว ดีเลยมาเลยดีลงมือบ่เนาะดีลงมือเลยเฉยเลยสูดแต่ละเลยไหมตาเก่าเนี่ยไอ้ลูกเชิงโซลูชันเนี่ยปีนไอ้อยู่ตาวไหลไอ้อยู่ตาวทำไหลไอ้อยู่ตาวไหลไอ้เราคนนี้ได้มันน่ะอ่ะโซ่แต่มาโมยยามูโชคได้ใช่ไหมไอ้ยังแข็งมีมาเลยบ่ดีนี้เลยเว้ยบ่ต้องวันนี้ทั้งเลยเลยพัฒนาสมมาไหมปีนโซลูชันคนอ่ะเปลี่ยนได้ไหมกูฮะตีจ่าเลยสกัดสูเลยดีกูกูเซ็งจีน่ะดีทีเปียวไหมไอ้ละยี่จี้อ่ะเนาะไอ้ที่เราไม่รู้วิโ
ตะแกโกซ้วนบ่ดีกูเยซ้วนอิงนี่ทําแหน่ทําแหน่ลาตะหลอกบาผิดลาเลยဆိုလို့ရှင်ဒီပပတ်လင်မှာရေဒီလေးတွေထလာလိမ့်မယ်အဲအဲ့လိုမျိုးဘောเนาะဟန်ဆိုလို့ရှင်တခါတလေဆိုလို့ရှင်ဒီပလင်းတပလင်းလုံးရေဒီရေထားတယ်ဆိုတော့လောက်ကြည့်ကြပါကိုယ့်ရဲ့ကိုကိုကိုရှုံမှာဟန်ခဏခဏပြောဘူးလို့ဟန်ဟန်ကိုရှုံဆရာမလို့ပါဘူး ကိုကိုကိုရှုံကိုပဲအရေးကြီးပါတယ်လောကမှာကိုကကိုလိုချင်တာတွေအကုန်လုံးကိုကိုပဲရယူနိုင်တာကောင်းတာရှုံမလားဆိုးတာရှုံမလားကောင်းတာကိုလက်ခံမလားဆိုးတာကိုလက်ခံမလားဆိုတာကိုယ်နဲ့ပဲဆိုင်ပါတယ်အဲဒါတော့ကိုကိုကိုရှုံမှာကိုယ့်ရဲ့စွမ်းအင်တွေကိုရှုံမှာပြီးပြီဆိုလို့ရှင်ဆက်ကြော်လာကြီးအသက်သက်စွမ်းအင်တွေနဲ့ချိတ်ဆက်ပြီးရောကိုလိုချင်တဲ့အရာတွေကိုပုံဖော်ပါ
လူများကိုမေတ္တာပို့ပါလူများအစဉ်ပြေစီဖို့အတွက်လည်းကိုဟာအမြဲတမ်းပဲဆူတောင်းပေးနေပါကိုမရှိနေတဲ့အရာရာတွေအကုန်လုံးကိုမရှိနေရဲ့ကိုထောက်ပံ့နေတဲ့လူတွေအကုန်လုံးကိုလည်းကျေးဇူးတင်ပါဒါဆိုလို့ရှိရင်ဘဝကြီးအမြဲတမ်းပဲကိုယ်တော်ပါဖက်ဖြစ်နေမှာပါဆောက်အကုန်လုံးမဲ့အဆဆရာအစဉ်ပြေပါစေရှင်အလွယ်ဆုံးနဲ့အကုန်လုံးတော့အင်မတန်မှပါဖို့ဖြစ်ပြီးတလားအတွင်ကိုတကယ်အဆဆရာအစဉ